Chingavano. At the tatajit is a boy. Chintweva lo kagamyo. Labino. Okay. Balinje de manye de be pueda riga. Balinje de manye de be pueda riga. Hoyaki dunta saya. Shilanzo de be pinyane. ไม่ใช่มาเลยตะเชลีเนี่ยไม่ใช่ตองเนี่ยอยู่แล้วมันไม่ใช่ครับเราไม่ใช่มาเลยตะเชลีเนี่ยไม่ใช่ตองเนี่ยครับเอามานาวเลยเราตองเนี่ยครับเนี่ยตะเชลีเนี่ยดูยังไม่ใช่เนาะงาไม่ใช่มั้ยเออเสร็จไม่ใช่ไม่ใช่ครับพี่ ไม่ดีไปถ่าบาดเลยนอกเนี่ยมาแล้วจะสู้มั้ยดีไปถ่าบาดเลยโอเคเอ๊ะเนี่ยใส่เลยนายนี่ไม่ใส่ดีกว่าโอเคเนาะเดี๋ยวเรานักงานจอดทวามั้ยนักงานจอดทวามั้ยนักงานจอดทวามั้ยโอเคจอดทวามั้ยพี่นี่กระบาอยู่แกขวบมานาวบาเนี่ยอะก้องเลยอดีบ่มั้ยอดีบ่มั้ยโอเคครับอะก็จรเราอุตส่าห์ดีนำแมลิเนี่ยไปเสร็จพี่ๆไปๆเสร็จพี่มาพี่เสร็จตัวมั้ยอ๋อตั้งใจเล่นดูอ่ะตั้งใจลูชินอซะตั้งใจกะโอ้ตั้งใจเล่นไม่เ
ตุงเหร่อเลยคว้าเมียลาตะกะบาลงโกอีจันสิบ่ตะกะบาลงโกอีจันสิบ่ตุงเหร่อเลยคว้าเมียลาบะลีเจ้กะลั่นปะเมอะเป็ดลุยะเป็ดโนแทงโกเป็ดลุยะเป็ดโนแทงโกเป็ดลีเจ้กะลั่นปะเม
不能要说青蛙马的狗肉的叫青蛙马的狗肉的叫马嘎的马呀说冰糕的鸟味呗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 ဒီနေ့တွင်ဒါဝိဤမြို့၌အခင်ခွကျော်သည်ဟူသောကေတင်သောအရှင်သည်သင်တို့အခုလို့မှာဘွားမြင်ခြင်းကိုခံတော်မူပြီမင်္ဂလာရှိသောသတင်းကောင်းလေးပါရှင်အစင်လာကြည်သဘောအထင်ဟောင်းတွင်ပါခြင်းမင်္ဂလာရှိသောသတင်းကောင်းလေးပါရှင်See the ball, see how dream about it. You say so, see that we watch your little party.ရှင်မျိုးတက်ကြပဏာမနဲ့ကာရဝတရားရှင်းထားပြီးအဘတရားပါဝင်တင်ဆက်သွားကြတဲ့ဗလင်ကျင်ညီကိုများလားခင်ဗျာမမခွေ
ကျွန်တော်တို့2016ခုနှစ် Christmas ကာလကိုဟုတ်ကဲ့ခင်ဗျာတာရလင်္ကာချွေမင်္ဂလာရင်မှုကောင်းကြီးခံစားရတဲ့နှစ်ဆိုလဲမမှားဘူးဗျာသိမှာသိမှာဗျာနော်တကယ်ချင်းလို့ပြောဆို Christmas ကာလရောက်မှအရင်ကလည်းဘယ်လင်ကြတော့မဟုတ်ဘူးနော်ဟုတ်ဘူးဗျာမဟုတ်ဘူးဟုတ်ကဲ့ဒါတော့နှလုံးသားထဲမှာဘုရားသခင်ပါရှိနေတယ်ဆိုတာလေပရိသတ်အတိပေးမှဖြစ်မှာဟုတ်ဗျာအဓိကရွေချက်ကိုဗျာဟုတ်ကဲ့ဒီကတတော်အပေါင်းတို့ဟုတ်ကဲ့ရှင်ချင်းစူပေါင်းတို့တတ်သိခံရတော့မှာဟုတ်ဟုတ်ကဲ့ဘယ်လင်ကျဖွဲ့ရဲ့တသက်မြင်ကျွယ်စေမဲ့စင်တော်ဖွင့်ညိခဲညင်စားကြပါလို့ဗျာကြီးပါရဲ့ဗျာမမနေနေနေဟုတ်ကဲ့ဟုတ်ကဲ့ကျောင်းသားကျူလျာခြေလမ်းမလားဟုတ်ကဲ့ဆိုတော့ပထမခြေလမ်းတော့ကဟိုကျွန်တော်တို့ဟိုအခွေလေးလဲကျွန်တော်တို့ထုတ်တယ်မနေမြမတံမှာလဲကျွန်တော်တို့လွင့်တယ်လွင့်တယ်လွင့်တယ်ပြီး Facebook ပေါ်မှာလဲကျွန်တော်ဗီဒီယိုလဲတင်တယ်တင်တယ်ဟုတ်ပြီအဲ့ဒီဗီဒီယိုတင်တဲ့အောက်မှာကျွန်တော်တို့ရဲ့ကောင်းတာလေးစိုးတာလေးတွေကိုကွန်မန့်လာပေးထားတယ်ဟုတ်ကဲ့သူတို့မြင်တာလေးပြောတာလေသူတို့မြင်တာလေးတွေဟုတ်ကဲ့အဲ့ဒါကိုဆက်ဆက်လို့ခင်ဗျခင်ဗျကိုလေးလို့ခင်ဗျကျွန်တော်မနေ့ညပြေးထားတယ်လေးပေးထားတယ်အဲ့ဒါချက်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုလေးလို့ဟုတ်တယ်ပြောပြချင်းနဲ့ဟုတ်ကဲ့ကျွန်တော်တို့ပြိဿတ်ရပါပြီပြိဿတ်ရပါပြိဿတ်ရပါပြိဿတ်ကကောင်းတာဆိုတော့ဝေဖန်ပြီမှန်ပါဗျာဝေဖန်နေအောင်မှာဝေဖန်ထားတယ်ဒါပေမဲ့ပထမခြေလမ်းဖြစ်နေတဲ့အခါမှာတော့ခက်ခဲလေးရှိလာနိုင်တယ်ဟုတ်ကဲ့အားနေချက်လေးရှိအားနေချက်လေးရှိလာနိုင်တယ်နော်ဒါလူပဲပြိဿကထောက်ပြတာဟုတ်ကဲ့ခင်ဗျာထောက်ပြတာဟုတ်အဲ့ဒါနဲ့ဟိုပါတယ်ဗျအေးလို့ဖတ်ပြပါဦးစနစ်ထုတ်ထားတယ်အေးလို့ပါစနစ်ထုတ်ထားတယ်ဒီမှာတော့ကျွန်တော် screen shot တောင်းလိုက်တာနေတယ်ဖတ်ထားတယ်အော်ဒီမှာတော့ဖတ်နားတော့နားတော့ပြောခုဟောကွီးတို့ညင်ဟိုးတဲ့ခေးတို့မင်းကလေးတွေတဲ့အားပေးနေတယ်တဲ့ငွားငွားငွားတဲ့မလေးကောင်းကောင်းမပြောဘာလာလာမနားမလဲလူလိုပြောပါငါလူလိုပြောပါငါပြောတာယူနေနေမလေးမဟုတ်မင်းဒီထဲမှာဒီထဲမှာငါပါမကိုပီစီအပီစီလေးပါဖြစ်လဲကောင်းကြီးပါဖြစ်လဲအပြည့်စုံပါဖြစ်လဲလုံးလုံးအဲကျွန်တော်လေးဘယ်ကကွီးတယ်၊မွီးတယ်၊ခွီးတယ်ပါလာတာလဲဟာဝေးတယ်လားဒီနားကတ်လားဟမ်အရန်ဝေးတာပဲဟုတ်ပြီနော်နေပညာရှိဖြစ်မယ်ပညာရှိမဲမလားကွီးတို့ခင်းတို့ဆိုတာ Facebook စကားသော Facebook အသုံးတော့အဖာဝေးတယ်ကွာ Facebook စကားFacebook သုံးလုံး Facebook စကားလူလိုပြောပြီးပြီးသားသားပြောသုံးလုံးဟုတ်တယ်ဘာဖြစ်လဲနော်အဲ့ဆိုကွီးဆိုတာဘာသိပဲကွီးဆိုတာအကိုကြီးကိုခေါ်တာကိုကြီးအော်ကိုကြီးကိုချက်စနိုးနဲ့ခေါ်တာခမကြီးသားမထားဘူးလားထားဘူးအဲ့တော့ဖြစ်လိမ့်မယ်ခမကြီးကိုကြည့်တာသိတယ်ပြောနေတာကိုကြီးဆိုတာကွီးကိုခေါ်တာဟောအေးကွီးကိုကြီးကိုဆိုကွီးကိုခေါ်တာဟောဟောဒါကွီးဆိုရင်ကိုကြီးအေးခင်းတာကလေးခင်းဆိုရင်ကလေးဟောဟဲ့ဒီဘောငါမရှင်းတော့ကီကွီးနဲ့ခင်းနဲ့ထားတော့ခွာတယ်ငါနားလဲအေးမောမောမောပါဟာအဲ့ဒါရေးကြည့်တယ်အဲ့ဒါရေးကြည့်တယ်အဲ့လုံလုံလုံအဲ့ဒါကအထူးတရားယောက်ျားရင်းနဲ့မင်းကလေးတရားတဲ့အဝါပေးလို့ရှင်ဟာအပြင်မှာပေးတာတသက်တမျိုးနော်အပြင်မှာပေးလို့ရှင်ဘာသာထွက်လို့မသိဘာသာနော်နော်အဲ့တော့ Facebook ထဲကနေတော့တရားချက်စလုံးလေးနဲ့အဝါလမ်းပေးတာဘယ်လိုပေးလဲငွားငွားငွားဆိုအဲ့ဒါဟာအဲ့ဒါအဲ့ဒါပြောချင်တာဝေးတယ်မင်းတို့ကောင်းနေအဲ့ငါမကြိုက်ဘူးအေးမြန်မာစကားကိုမဖြတ်ကြဘူးဟုတ်တယ်မြန်မာစကားကိုမပြတ်ကြဘူးအာမပြတ်နဲ့မပြတ်ကိုကြီးတို့ကိုကြီးပေါ့ဗာလဲကွီးဟုတ်တယ်ဟုတ်ပါတယ်ပြတ်လိုက်ကိုကဘာလဲခုနကပြောသွားတာကိုကွီးတယ်ကွီးတို့ခွေးပေါ့ခွေးပေါ့ငါမဟုတ်ဘူးခေးကလေးဆိုကလေးပေါ့ဗာလဲခေးအဲ့ဒါမပြတ်နဲ့မြန်မာစကားပြတ်လေမြန်မာစကားပြတ်လေထွင်လာတယ်ဗျာလေအကုန်သိဟုတ်တယ်သိတယ်လေတကယ်သိဟာသိတာပေါ့နေလာထားတာအဲ့တော့ကျွန်တော်နည်းနည်းမေးချင်းမေးခင်ဗျမေးဟိုရေရှင်မှာတုံးလို့မရဘူးကျွန်တော်မေးချင်းမေးအဲ့တော့ကျွန်တော်မေးမယ်ဗျာမေးဗျာဟိုကိုကြီးကြတော့ကွီးကွီးဟိုကလေးကြတော့ခေးအဲ့တော့ဟိုဗာလဲမေးချင်းတာပါလေအဖေနဲ့မေရတဲ့ကိုကြီးနဲ့မေရ900လောက်ပြေးခဲ့ကိုကြီး900လောက်ပြေးတယ်အဲ့ဒါ300ကိုကိုကြီးမှပြန်ထားခဲ့တဲ့200ကိုညီမလေးကိုပေးတယ်အဲ့ဒါဘယ်လိုပြောလဲအဲ့တော့ဆက်ပြောဖူပြီးနဲ့မေမေရတဲ့အဲ့ကိုကြီးတို့ငါးတန်းထားအဲ့ကားကနိဖိကောင်းနဲ့ထိုးနေလားအဲ့လောက်ငါခက်တာငါဘယ်လိုပြောမလဲဒီနေ့ပြောအဲ့လောက်အရှိရောမနောက်မနောက်ပါလားမနောက်ပါဘာကိုဘာရေးထားသေးလဲဘာရေးထားဘာရေးအမေဖတ်ပါဖတ်တာပုံမလောင်ငါကျွန်တော်ဖတ်ပြမယ်အဲ့ကျွန်တော်ပြည့်စုံဖတ်ပြမယ်ကောင်းကောင်းဖတ်နော်ဟုတ်ပြီဖတ်ပြမယ်အဲ့ဘာဖြစ်ပြန်ကြော်လို့ကြော်လို့အဲအဲ့ဘာလို့လဲဟုတ်တယ်ဟိုလိုအကလူရှင်တော်ဒီတန်းမှာတဲ့အလူရှင်တော်ပြည့်စုံအရှိရာဆုံးပဲလေအာကမလေးတော်တော်မကွာဘူးလေကမလာပြီလားတော်တော်ညံနေတဲ့လူပဲဖြစ်လေဟုတ်တယ်ဟိုဒီလိုမျိုးတဲ့ပေါ့နော်ဟိုကိုခရိယံဓမ္မညင်ဟိုတဲ့ဟိုလုံးဝပေါ့နော်ဟိုကောက်ကောက်မုံမုံတင်ဆက်ထားတာဟိုတဲ့ဒီတစ်ခါပဲတွေ့ဘူးလားတစ်ခါမှမတွေ့ဘူးပြည့်စုံဟုတ်ဟုတ်ရှာတကယ်ဟုတ်တယ်ဒီကလေးတော့ကျွန်တော်ဟုတ်ကဲ့နော်တကယ်အမှတ်ပါတယ်ဟုတ်ကဲ့ခရိယံညိတ်နော်ဒီလိုဓမ္မအပြားနော်ညိတ်တွေဟုတ်ကဲ့ဓမ္မညိတ်တွေဆိုတာဟုတ်လားမလွယ်ဘူးလေမလွယ်ဘူးဟုတ်တယ်ရှာတယ်ဟုတ်တယ်အဲ့ဒါမှန်တယ်
ဆိုတော့တောင်းတော့လေးဟိုမလုပ်ပြဘူးမလုပ်ပြဘူးတောင်းတော့မလုပ်ကြဘူးမလုပ်ကြဘူးဟုတ်တော့သူကအများကြီးပံ့ပိုးတဲ့လူတွေရှိမှာပါဗျာဟုတ်ကဲ့ဗျာဝေးရေးချင်းကြီးတောင်းချင်းနေဘတ်ဘတ်ဆောင်လို့တယ်လေဟုတ်ကဲ့ဟုတ်ကဲ့တောင်းတော့အုံနောက်ရှိရင်မလုပ်ကြဘူးအုံလုံးကြအောင်ပြောတာလေအုံနောက်ရှိရင်လည်းလုံးလို့မရဘူးလုံးလို့မရဘူးအဲ့လိုပြောလည်းလက်ပြောင်းနဲ့ပါမရမှန်တယ်ဗျာဟုတ်ပြီဆက်ပြောဟုတ်ပြီဆိုတော့အဲ့ဒါဟိုတဲ့ဒီအရန်ကိုအရန်ကိုအားရတယ်တဲ့အဲနောက်နှစ်လည်းတင်ပေးအောင်တော့တဲ့သူကတောင်းဆိုတယ်တောင်းဆိုတယ်ဆိုတော့ကျွန်တော်တင်ပေးမှာပါနော်ဒါကျွန်တော်ဒုတိယခြေလှမ်းဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ပါတယ်ကောင်းပန်ရှင်လေးကပြုံးလျာညို့ကြောတဲ့ဩပြုံးလျာညို့ကြောတဲ့အခုနေတယ်ကလည်းသိဟုတ်တယ်သူအဲ့ဒါမိန်းကလေးငါမသိဘူးကပြေးသားပါဘယ်လိုထင်တော့ပဲငါဖက်တော့ပြစီပြစီပြန်ပါပြလားကိုပြစီအရလို့ဖက်လာကျွမ်းတယ်မြန်မာသားနဲ့ပြီးတာလားအခုရိုက်တာကလည်းဝါးရတာငါမမီငါဖက်ပြမယ်ကဲလောပါဖက်ပါဗလင်ကျဲကအငိအဖွဲသားတွေကဘာဖြစ်လို့အငိကရတာလဲတီးတရားကြီးတဲ့အားလို့အားဘာဖျားကောင်းတာထင်ရှားကျင်လို့ဟေးအောင်ပြောအောင်ပြောနော်ဟုတ်ကဲ့ပါတိပြစီတဲ့ငါဆက်ပါမယ်ဟာဖျားသခင်ကကဲတင်ချင်းကြောင်းပေါ်လွင်အောင်ကြိုးစားပေးပါနော်ဩကျွန်တော်စေတော့တက်လာတယ်ဒီကဟာရေစက်ကထားမယ်ဟုတ်ကဲ့နှစ်တိုင်းအားပေးနေမယ်တဲ့ဟမ်နှစ်တိုင်းအားပေးနေမယ်အော်အတူအကောင့်နံပါတ်အကောင့်နံပါတ်ပါပဲဟဲ့ဘူးလုံးဟဲ့အလွမ်းတမလေးတဲ့ဟဲ့တပုံတပုံမှာပါတယ်ဟဲ့ဟဲ့လာလာကြည့်ဒီနေ့ဩဒီဘောဒီဘောသူ့ဘောဟုတ်ပါမလားဟဲ့တော်ချောနေတော်ချောနေတော့မင်းသမီးပေါ်မှာဖြစ်တယ်အာဘာပြီကွာကိုမပြေးပြရကျေးဇူးတရားပါဘောအေးဒါမဲ့နော်ဖြေဖို့လိုပြီငါတို့မင်းတို့မေးလိုက်ဆိုတော့ငါတို့ဖြေဖို့လိုပြီဟုတ်တယ်ဟုတ်တယ်ငါပြရမယ်တို့တည်တည်ချာချာလေးဖြေပေးဖို့လိုပြီဟုတ်တယ်ဟိုဘာပြလို့ကားရလဲဘာပြလို့ကားရလဲလေးစားသမှုနဲ့ပေါ့နော်အပြန်အလှန်ပေါ့ဟုတ်ကဲ့ကျွန်တော်ဟိုဗလိကျဲဗီဒီယိုရနေတယ်ဆိုတာကဟိုကျွန်တော်အောင်မြင်ချင်လို့လောမဟုတ်မဟုတ်ပါဘူးအောင်မြင်ချင်လို့လောမဟုတ်မဟုတ်ပါဘူးပေါ်ပူလာဖြစ်ချင်လို့မဟုတ်ပါဘူးဟုတ်ပါဘူးပေါ်ပူလာဖြစ်ချင်လို့လည်းမဟုတ်ပါဘူးဟုတ်ပါဘူးဟုတ်ကဲ့မမလို့မဖြစ်သက်လို့ဟုတ်ကဲ့ကဲလောက်ပါအာဒီအောင်မြင်ခြင်းလို့ကြော်ကြားခြင်းလို့မဟုတ်ဘူးမဟုတ်ပါဘူးဟုတ်ကဲ့မနေပါခြင်းလို့ဟုတ်ကဲ့အနောက်ပါနဲ့မဟုတ်ဘူးမဟုတ်ဟုတ်အာနော်ဖျားဖုံးတော့ထင်ရှားဖို့ဆိုတာကျွန်တော်တော့ဟုတ်ကဲ့မနေပါဘောဗျာမနေပါကိုကောင်းတယ်ခင်ဗျဆွမ်းတာပြအမှန်တော့မှန်တယ်ဗျာဟုတ်ကဲ့ဘလို့ပြောလိုက်တာဘာဖြစ်စင်လို့ပြောတာဖျားဖုံးတော့ထင်ရှားဖို့ဖျားဖုံးတော့ထင်ရှားဖို့ဖျားဖုံးတော့ထင်ရှားဖို့ဟုတ်ကဲ့မှန်တော့မှန်တယ်ဗျာဘာဖြစ်လဲမှန်တယ်ဘာဖြစ်ဒါပေမဲ့ခင်ဗျားတို့ရှာစဉ်းစားကြည့်။ဟုတ်ဟဲ့လုံးဆမ်းမအောင်။အဲ့ဒီဖျားဖို့လို့ထင်ရှားဖို့ဆိုတော့ခင်ဗျားတို့ရှာစဉ်းစားကြည့်။မှန်တော့မှန်တယ်။မှန်တယ်။ထင်ရှားစဉ်းစားကြည့်။အဲမှန်တယ်ဗျာ။မှန်တယ်။ဟော။နားတာ။မှန်တော့သူတယောက်တည်းကိုရှောက်ရှောက်ကိုခတ်နေတာပဲ။မှန်တယ်မှန်တယ်ပြောလေ။အဲ့ဒါကိုနေမှာဖြစ်လို့ရှောက်နေတာ။လုံးလုံးကလုတ်လိုက်ရင်မင်းမရှင်းမရှင်းကြီးပဲ။မျက်လုံးကမြင်မကျေတဲ့ကော။ဟဲ့ကောင်ဒါမင်းနေတာ။မင်းနေတာ။မနောက်ပါနဲ့။အကောင်းပြောပါ။ဟုတ်ကဲ့။နော်။အကောင်းပြော။ပြောလေ။ပြောလေ။အကောင်းပြောလို့ကောင်းပြောပါကောင်းပြောလို့ပြောအကောင်းပြောမနာနဲ့အကောင်းပြောပြီးတော့ဟုတ်ကဲ့ကျွန်တော်ဘယ်လိကျော်ဘယ်လိကျော်တွေဖြစ်ကုန်ပြီဘယ်လိကျော်ဘယ်လိကျော်ဘုရားချီးရောဆိုတော့အဲ့လိုပဲဆိုတော့ကျွန်တော်ဘယ်လိကျော်တွေကနေလဲဆိုတာကနော်ကျွန်တော်ဧဝံဂေလိသတင်းစကားကိုဟုတ်ကဲ့အမှုပညာအသင်စမ်းနဲ့မှန်တယ်ဗျာဘက်တလန်းကနေပတ်ဆက်ကြကြတာပါခင်ဗျာဟုတ်ကဲ့မှန်တယ်ဗျာမှန်ပါဗျာဟုတ်ကဲ့ဆောက်ကြည့်ပြောမှန်တယ်ဗျာကျွန်တော်တို့အမှုပညာအခွေတခုချွတ်ချောင်းမိုးဖြစ်လာဘူးဆိုတာမလွယ်ဘူးဗျမလွယ်ဘူးအခွေတခုချွတ်ချောင်းမိုးဖြစ်လာဘူးဆိုတာမလွယ်ပါဘူးဒါကကျွန်တော်တို့လူရှင်တော်နဲ့လည်းမပြီးဘူးဗျပြီးဘူးဗျာဆိုင်းနေနဲ့လည်းမပြီးမပြီးပါဘူးနောက်ကဆိုင်းဆရာတွေနော်တီးတဲ့သူတွေနဲ့မပြီးဘူးဗျပြီးပါဗျာနော်မီးတွေလည်းလိုသေးတယ်နော်အစတင်နေအများကြီးလိုတယ်ဗျာဝိုင်းဝိုင်းပတ်မှုမှာအဲ့ဒီဖက်ဖက်ကဝိုင်းပတ်မှုမှသာလဲဒီကျွန်တော်တို့အားလုံးရဲ့ညှင့်အားလည်းလိုတယ်ပေါ့ဟုတ်ကဲ့အားလုံးရဲ့နွားမရစုပေါင်းအားထုတ်မှုလေးတွေလိုတယ်ဗျာအဲ့ဒါမှပဲကောင်းကောင်းနဲ့အရာတစ်ခုထွက်လာပါဘူးဗျာ။ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ဟုတ်မှန်တယ်ဗျာ။ဒါတော့နောက်ကနေဝိုင်းဝန်းပတ်ဖို့ဆူတောင်းပေးနေဆရာဆရာမတွေကျေးဇူးတွေလည်းပါတယ်လေဗျာ။အာတမှုရှိတာ။ဟုတ်ကဲ့။ဟုတ်ကဲ့တမှုရှိတာ။နောက်မှဆရာဆရာမတွေအများကြီးပဲနော်ဝိုင်းဝန်းဆူတောင်းပေးနေနေရက်ကနော်။မှန်တယ်။ဘာလို့ဆူတောင်းပေးလဲမေးကြည့်လေ။ဟောဘာဖြစ်လို့ဘာဖြစ်လို့ဆူတောင်းတာတက်တာလေ။ဟုတ်ကဲ့။ပြင်းလာ။ तू ဘာအဲ့ဒါဆရာမလို့ဘာတွေပြော။ဆူတောင်းကြီးကလက်လက်တကူမနောက်ပါ။ဆူတောင်းကြီးနဲ့ပါဝင်လာ။ဟောပြောလာ။မနောက်ပါနဲ့အကောင်းပြောပါ။ဆူတောင်းကြီးနဲ့လည်းပါဝင်တဲ့လူငယ်ရအားဖြင့်လည်းပါဝင်တဲ့နော်အဲအဲ့ဒါတရားကြည့်တာဟုတ်ကဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့ဒုတိယခြေလှမ်းလေးအစပြုနိုင်တာခင်ဗျမှန်တယ်ဗျာအားလုံးတပေါင်းတစ်စီးတည်းရှိလို့ပါမှန်တယ်ဗျာဟုတ်ကဲ့ကျွန်တော်တို့ဟိုဥသာတခုကပြီဆိုလို့ရှိရင်ပြက်မလားဟောတော်တော်များများကမင်းသမီးပဲမင်းသမီးပဲအမွန်းတင်ပြီးတော့ပြောနေကြတာဩအမွန်းတင်ပြီးတော့ပြောနေကြအဲ့ဒါတော့မကောင်းပါဘူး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 ဟုတ်ကဲ့ကျွန်တော်တို့အငိမ့်ငယ်မစပြင်ပါ။အဲကျွန်တော်တို့အခုလိုမျိုးပြင်မလား။ဝေဖန်စရာလေးတွေ။နောက်ထောက်ပြစရာလေးတွေ။ဟုတ်ကဲ့ဗျာ။ပြန်လဲပြီးတော့ရှဲရှဲတာကျေးဇူးတင်ပါတယ်ခင်ဗျာ။ဘာတော့ဟာလေ။ဟာတဲ့နေ့ကနှမျိုးရှဲရှဲ။ဟာမရလဲရှဲရှဲဆိုတော့ငါကတရုတ်စကားနဲ့ဟို Facebook စကားမှာပေါင်းလိုက်တာ။ပေါင်းလိုက်။တရုတ်စကားရှဲရှဲဆိုတာပါ။ကျေးဇူးတင်တာ။ကျေးဇူးတင်တာ။ Facebook လို့ရှဲဆိုတာကညဝင်လိုက်တာ။အဲတစ်ချက်တစ်ချက်ပြန်။ဟောရှဲရှဲ။ရှဲရှဲ။ဟာနားလေ။ရှဲရှဲ။ဟုတ်တယ်ဗျာအကိုတို့ကဲ
ပြောမြောက်လို့ကျွန်တော်ဒေါသမပွားရအောင်ဟုတ်ကဲ့နော်ကျွန်တော်ပြောမဟုတ်လုံးနဲ့သတိပြကြပါစို့ဟုတ်ကဲ့နော်ဗလင်ကျဲသမီးပြိုနှစ်ဦးဒီကနေ့တည်းကအထက်ပို့ထူးတဲ့အခတင်ဆက်မှုနဲ့ကြည်ရမလေးမောင်ကောင်းထက်ကြီးရဲ့ဟုတ်ကဲ့ဒီကစီကလွန်မှုအော်ရဲ့ခြေထားလာတဲ့လက်တက်ဟုတ်တယ်ဗျာကိုကြီးကလွတ်ရအောင်ဟုတ်ကဲ့ဗျာဟေးတန်ခမ်းဖွင့်မယ်ဗျာကြည်ရမယ်ဗျာငါကောင်းဆောင်ပါဒီကနေ့မင်းငါကောင်းဆောင်အဲငါကောင်းဆောင်မယိုငါမင်းကြီးဟုတ်မင်းမင်းကြီးမင်းမဲကောင်းဆောင်မင်းမင်းမင်းမလားငါကောင်းဆောင်ဖြစ်ပါပေါ့ဘာလို့ပြောနေမှာမင်းတို့ကောင်းဆောင်ဖြစ်နေအဲ့ကောင်းဆောင်ငါကောင်းဆောင်ဖြစ်နေဖြစ်နေပညာဘယ်လောက်တက်တက်တယ်ကွာမင်းပါလို့မင်းရပညာဘယ်လောက်တက်တက်တယ်ကွာဘယ်လောက်တက်အဲမင်းပညာတက်ဆောင်ကြည့်ရမင်းစမ်းကြည့်လိုက်ရစမ်းလို့ရစမ်းလို့ရအဲ့တော့ငါကမေးလိုက်မေးကွာဟိုအပဲဟိုအင်္ဂလိပ်လိုမလို့ပေါ့လေဘာဘီယိုလေးဘာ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 ဘ
တကယ်ပညာရှိတာလားပညာရှိတယ်တကယ်ပညာရှိတာပညာရှိတယ်အဲ့တော့ငါမင်းမေချင်းကချင်းထဲမှာဘယ်ချင်းကတော့ချင်းနဲ့အလွယ်လေးအော်အလွယ်လေးမရရရရရပါအလွယ်လေးပလတ်စတစ်ချင်းမားတယ်မားတယ်မားတယ်အလွယ်ဟာမလားမကောင်းချင်မလားမကုန်ပြားနဲ့မရအောင်မသနာဘူးမပြေလို့မရဘူးလေမရအောင်မပြေဘူးမင်းတကယ်ပညာရှိတယ်ဘာဘာဘာမင်းပြန်ပြန်မေးခွာချင်းကချင်းထဲမှာဘယ်ချင်းကောင်းဆုံးလဲချင်းချင်းတော့ဝါဟာမင်းလေချင်းကချင်းထဲမှာချင်းကချင်းထဲမှာအကောင်းဆုံးချင်းရအကောင်းဆုံးချင်းအကောင်းဆုံးချင်းရဘာချင်းလဲချင်းချင်းလှလဲလှတယ်ဘာပြောချင်လဲလှလာတယ်ချင်းကမလွန်နဲ့မလေးအဘာချင်းလဲဘာချင်းလဲချင်းနဲ့ပြောချင်းကချင်းထဲမှာယုံကြည်ခြင်းကအကောင်းဆုံးဟောလူနဲ့စကားနဲ့လိုက်ကုန်မလားဒီကဒီစကားမျိုးပြောတယ်တော့ငါယုံမယုံဟဲ့ဟောမင်းလားမင်းလားမင်းလားဟောမင်းအားလို့ပြန်ရှိတာမင်းအလိုတကယ်အားလုံးငါလည်းမေးမယ်မေးလိုက်နိုင်ငံတကာနိုင်ငံတွေမှာဘယ်နိုင်ငံပြောစရာအကောင်းဆုံးလဲဖေးရတော့လွယ်တဲ့မင်းကိုလာမေးကလေးမေးတော့မပြေမပြောလိုက်ဖေးရနိုင်ငံတကာနိုင်ငံတွေမှာဘာကိုမေးရလဲဟိုမကြတဲ့ကောင်တမန်အတိတ်သက်သွားတယ်အမေရိကန်နိုင်ငံအတော်ပြအကောင်းတယ်ကဲကဲမပြေဦးပြေးလိုက်ခဲ့မှာဖေးပြေးလိုက်ခဲ့မှာငါသိတယ်မရအောင်မရမင်းကလေးမပြေရဒီဘာလို့မပိနေဖြေဖြေမဲ့ဖြေနိုင်ငံနိုင်ငံလုံးထဲမှာအတော်ဆုံးနိုင်ငံတွေအများကြီးရှိတယ်ဟာပြောဂျပန်နိုင်ငံဟာလေဂျပန်နိုင်ငံနိုင်ငံသားနိုင်ငံထဲမှာအကောင်ဆုံးနိုင်ငံဘာနိုင်ငံလဲကောင်းကင်နိုင်ငံဟာဘာလို့ဒီလဲဟာအော်မင်းတို့ကောင်နေအဲ့လိုမေးတယ်အဲ့လိုငါမင်းတို့ဘာမေးရမလဲအင်းမေးရပါလေဟောင်းငါမေးစရာရှိတယ်ဘေးဟာမေးစရာရှိတယ်အဲ့ဘယ်လိုကောင်ပြရားရှိလားပြရားရှိလားယုံတကားယုံနေမှာဘေးယုံအကောင်းဆုံးလေဘေးယုံလဲရောဘေးယုံကောင်းဆုံးဘေးယုံကောင်းဆုံးဟာလေးကိုမေးရတာဘေးယုံအကောင်းဆုံးလေပြောပြောဟာနားတော့ပါရှင်းနေတာလည်းမဟုတ်ဘူးသားနားတော့ပါအာပြောရပါလိုက်ဘေးမယုံလဲယုံကောင်းဘေးယုံကောင်းဆုံးဘေးယုံလဲဂျူဘာယုံကောင်းဆုံးဟောသာပါငါကထမ်းမယ်မင်းကမင်းတို့တကယ်မြင်ရရှိသေးလားရှိတယ်မင်းတို့ကမင်းတို့မင်းရဲကရဲကဘယ်ကြီးอ่ะဟိုဟွာကောင်းတယ်ဘယ်ကြီးอ่ะကြောက်စရာအကောင်းဆုံးဟိုရဲတယ်မှာအဲငါသိတယ်ဟိုလက်နေမာမင်းအောင်မော်တော်ရေရဲခွာဟာမော်တော်ဘီကေအခုမော်တော်ရေရဲမင်းပတ်စံပေးပြန်လွတ်သေးတယ်ကြောက်စရာမကောင်းဘူးဘယ်ရဲကောင်းဆုံးလဲကနေဒါရဲတယ်ဗျာမီးရောဟာမင်းကနေဒါကလေးကလည်းမရောက်ဘူးတော့မဟုတ်ဘူး။ဟဲ့တီဗီထဲမှာလာတယ်ကွာ။ဆက်ပြောမယ်ပြောပြပါဦး။ဟုတ်ပြန်ပါလား။ရဲတကရဲတဲမှာကြောက်ကြအောင်သာငရဲ။အော်တက်တော့ကဲ။ဒီကအဲ့လောက်တော့တက်တယ်ရှိတယ်ကွာ။ပညာရှိတယ်ကွာ။ရှိတယ်ရှိတယ်။ရှိတယ်ဒီကိုမရှိဘူးမလား။ရှိတယ်။ဟဲ့ငါပေးမယ်။ပေးမယ်။ဟင်းတကဟင်းတွေမှာဘယ်ဟင်းကသေးကြီးဆုံးလဲ။ဟင်းကဟဲ့ဟင်းကညာတော့နေသူပြီးစားကောင်းနေတာဟင်းကဝတ်သားဟင်းကွာ။ဝတ်သားဟင်းဟုတ်တယ်။ကိုစားကျင်တာနဲ့လက်ပြီးတော့နေဘယ်တော့မှသေမကြည့်ဘူး။ဘယ်ဟင်းတော့မပြည့်တော့တယ်ဟဲ့ရုပ်ရုပ်မင်းအဲ့လိုပြောတဲ့အတွက်အခုကရိုက်ချင်ဟေးဘယ်နော်အမေသားကွာဟာအမေသားလည်းသိမကြည့်ဘူးကွာဘာပဲရှိဘယ်ကြီးလဲဘယ်ကြီးလဲဘယ်နကဟင်းထဲမှာဈေးကြီးတော့ပဲဟင်းဘာလို့လဲအောင်ကြီးနဲ့တော့လဲစားတာကွာဟာဒါလည်းသိပါဗျာဒါလည်းသိပါဗျာအဲ့